တရင်ပြည်သမ ्या အလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျီဆက်တရင်ချက်နဲ့မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြစ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးနေ့နဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့အုပ်ဘိုးမှလူငယ်များကိုတတားတက်ပြည့်စူဆောင်းနေတဲ့ငိမ့်စားတက်ချက်ကြီးဇောကေတူကဇောခုတူပြက်ခတ်ခံရပြီးတည်ဆုံတဲ့တရင်ကိုတင်ဆက်ပေးကြပါတယ်ပဲခူးတိုင်းတာယာဝရီခံအုပ်ဘိုးမျိုးနဲ့ချောင်းကောင်းကြီးဝအုပ်စုဆေးဝါချောင်းကောင်းမှနေထိုင်ပြီးအတင်းရမစစ်သားစူဆောင်းပေးနေတဲ့ငိမ့်စားတက်ချက်ကြီးဇောကေတူကဇောခုတူကိုပြက်ခတ်ရှင်းလင်းရမှနေရမှာပင်တည်ဆုံသွားတယ်လို့တာယာဝရီခံတရင်3800မှာရဲဘော်တအုပ်ကပြောဆိုပါတယ်ဇွန်လ2ရက်နေ့မော်တက်12မိနစ်30ချိန်မှာအုပ်ဘိုးမျိုးနဲ့ချောင်းကောင်းကြီးဝအုပ်စုဆေးဝါချောင်းကောင်းမှနေထိုင်တဲ့အကြမ်းမဲ့စကောင်းစီတို့အလုံးလုံးပေးနေတဲ့ငိမ့်စားတက်ချက်ကြီးသောကေတူကသောကုတူကိုတာယာဝီခိုင်တရင်3800တခွဲလေးမြေရောက်ပျောက်ကြားတဲ့ဘွဲအုပ်ဖို့ရဲ့ရဲဘော်များမှနေအတွင်းဝင်ရောက်ပစ်ခတ်ရှင်းလင်းခဲ့ရမှာနေရာမှာပင်ပေါ်ခြင်းပြီးတည်ဆုံသွားခဲ့ကြောင်း၎င်းထမမိုဘိုင်းဖုန်းတစ်လုံးနဲ့အုတ်ထုတ်တစ်လုံးဟာတင်းဆက်ရရှိခဲ့ကြောင်းသိရပါတယ်တည်ဆုံသူငိမ့်စားတက်ချက်ကြီးသောကေတူကသောကုတူဟာအကြမ်းမဲ့စကောင်းစီအလို့ကြပြည်သူလူထုပေါ်တင်းချက်ချင်းချောက်ပြီးစမှုထမ်းရန်လှုပ်ဆုပ်ပေးခြင်းနဲ့စကားဆများထံတော်လိုင်းရဲဘော်များရဲ့တရင်ချက်လက်များအားထောက်လန်းတရင်ပေါ်ခြင်းအကြမ်းမဲ့စကောင်းစီအားကိုးနဲ့ပြည်သူများပေါ်အမျိုးမျိုးဖိနှိပ်ဒုက္ခပေးနေခြင်းနဲ့ကြောင့်ရခိုးကဲ့သို့ပြက်ခတ်ရှင်းလင်းခဲ့ရခြင်းဖြစ်တယ်လို့တာယာဝရီခိုင်တရင်3800ကပြောဆိုပါတယ်။နောက်ထပ်ထမံတင်ဆက်ပေးခြင်းတဲ့တွင်ကတော့ကရင်ပြည်ကြီးရဲ့စကောင်းစီတပ်တို့ပူးပေါင်းဆက်ဆင်ရန်တရင်များထွက်ပေါ်နေတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ကရင်ပြည်နယ်နယ်ခြားဆောင်တဲ့ BGN နဲ့စကောင်းစီပူးပေါင်းအင်အားတထောင်ဖြင့်မြားဝရီတင်ငန်းကြီးတောင်ဘူဝါပါဝင်စစ်တပ်စခန်းနဲ့ရဲစခန်းများအားပြန်လည်တင်ပိုက်ရန်စီရေးပြင်ဆင်မှုတွေရှိနေတယ်လို့စကောင်းစီရဲ့တပ်သတင်းရင်းမြစ်ကပြောဆိုပါတယ်။စကောင်းစီရဲ့အောင်စရာဆက်ဆင်ရေးတပ်များနဲ့ဂျုံတိုးကော့ကရိတ်မြားဝရီခြေဆိုင်ကရင်နယ်ခြားဆောင်တပ်ဖွဲ့များပူးပေါင်းပြီးတော့ဒေတာရဲမှရှိတဲ့ KNL မဟာမိတ်ပူပေါင်းတပ်များအားတိုက်ခိုက်ချင်းမုံရန်စီရေးပြင်ဆင်နေတဲ့အခြေအနေကိုစစ်တပ်နဲ့နှိစက်တဲ့သတင်းရင်းမြစ်တခုကယခုကဲ့သို့ပြောပါတယ်။သူတို့ဂျုံတို BGF ပုံမြန်လိုက်နဲ့မောင်ဝင်းအောင်ဖွဲ့တွေကချောင်းပြားဂျုံပိုင်းနောင်တာပွဲဘက်ကိုစစ်တပ်ကိုလိုက်ကိုပို့ပေးနေတယ်။ရင်ခွဲတောင်ရေလေကုန်းဘက်မှာကော့ကရိတ် BGF တပ်ကရန်ကုန်ရွာဘက်ကနေအောက်ဖို့တဲဘက်ကိုတက်ဖို့ရှိတယ်။မြောက်ရီမှာက BGF ပုံမုတ်တုံနဲ့စော်တီတီတပ်တွေကတင်ငန်းချင်းတောင်ဘက်မှာဂျမန်စကောင်းစီနဲ့ပူပေါင်းပြီး PDF ကိုဒီဇွန်လပထမပတ်မှာပြင်းထန်တိုက်ခိုက်မယ်။မိုးကြလာပြီဆိုရင်တိုက်လို့မရတာသိလို့ BGN နဲ့ပေါင်းပြီးတော့စည်ရေးရှိန်မြင့်တော့မဲ့အခြေအနေတွေရှိနေတယ်လို့အဆိုပါသတင်းရင်းမြစ်ကပြောပြပါတယ်။ယမနေ့ဇွန်လ10ရက်နေ့နေ့လယ်မှာညနေပိုင်းထိအတွင်းကွင်းကလေးနဲ့ဒုံတရားနေရာဘက်မှာ BGN စကောင်းစီပူပေါင်းတပ်ဖွဲ့များနဲ့ KNL မှမိတ်ပူပေါင်းတပ်များတိုက်ပွဲဖြစ်ပွားခဲ့ပြီးတော့လေကြောင်းမှဘုံကျဲတိုက်ခိုက်မှုထိတိုက်ပွဲပြင်းထန်ခဲ့တယ်လို့စစ်မြေပြင်သတင်းရင်းမြစ်ကပြောပါတယ်။တော်လိုင်းတပ်ဖွဲ့နဲ့နှိစက်သူမြားရီမျိုးကန်တအူးကတော့မနေ့ကနေလဲကနေညနေထိတိုက်ပွဲဖြစ်တယ်။မြ ாவ ရီကစစ်တပ်နဲ့ BGF တွေညီနောင်ဘက်ထွက်သွားတာတော့တွေ့တယ်။လေရင်ဘုံကြီးနှလုံးလာကျတာအတန်ကျဲကြီးပဲ။စစ်တပ်နဲ့ BGF တွေပြန်ဆုတ်သွားတယ်။တနတ်တွေရတယ်။အခုညနေပိုင်းညီနောင်ရွာတစ်ဘက်လမ်းပိတ်လိုက်ပြီ။ဒီရက်ထမတော့မြ ாவ ရီဘက်ချမ်းမာလေမြို့ထဲမှာ BGF နဲ့စစ်တပ်ပိုးတွင်းနေရတယ်လို့ပြောပါတယ်။တိုကဲတော့စကောင်းစီတပ်နဲ့ BGF တပ်များပူးပေါင်းပြီးဒေသတွင်းမှာစရဲလှုပ်ရှားတိုက်ခိုက်မှုတွေရှိလာနေတယ်ဆိုတဲ့ပြောဆိုမှုများနဲ့ပတ်သက်ပြီးတော့ဒါဆိုင်ရ BGF တပ်ဝင်ရှိသူများအား KIC ကရင်သတင်းဌာနကဆက်သွယ်မေးမြန်းထားပေမဲ့ဖုန်းလက်ခံပြေဆိုမှုမရရှိသေးပါဘူး။လရှိမှာစကောင်းစီတပ်နဲ့ BGF တပ်များကဂျုံတိုးကော့ကရိတ်ဘက်ကစကုတ်စစ်ကြောင်းများနဲ့ဒေါနာတောင်လမ်းဟောင်းဘက်သို့တက်လာနေပြီးတော့မြ ாவ ရီဘက်မှလည်းစကောင်းစီစစ်ကြောင်းနဲ့ BGF တပ်ရင်2022-2016တည်ရင်များပူပေါင်းအင်အား1000ခန်းလုံးနဲ့အာရှလန်တဲ့ဘက်ကိုဒိုးစစ်ဆင်တိုက်ခိုက်ဖို့ပြင်ဆင်နေတယ်လို့မြေပြင်သတင်းရင်းမြစ်များကပြောဆိုကြပါတယ်ဆလဘီထမတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့မင်းကင်းမျိုးနဲ့မာတော်ကြီးဝါကိုစကောင်းစီတက်ကတိုက်လိရင်တဲ့ဘုံကျဲမှုမှာပြည်သူ15ဦးထပ်မံနဲ့တည်ဆုံပြီးတော့40ကျော်တန်ရာရတဲ့တွင်ကိုတင်ဆက်ပေးကြပါတယ်စကိုင်းတိုင်းမင်းကင်းမျိုးနဲ့မာတော်ကြီးဝါကိုစကောင်းစီတက်ကတိုက်လိရင်တဲ့ဘုံကျဲမှုမှာပြည်သူ15ဦးထပ်မံနဲ့တည်ဆုံပြီးတော့40ကျော်တန်ရာရရှိခဲ့တယ်လို့တော်လိုင်းရေးတွင်ရင်းမြစ်နဲ့ဒေသတွင်ရင်းမြစ်များကပြောပါတယ်ဒီကနေ့ဇွန်လ3ရက်နေ့မနက်8:30မိနစ်ကျော်ချိန်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့မင်းငင်းမျိုးနယ်ထဲမှာရှိတဲ့တောမကျေးဝါကိုအကြမ်းမဲ့စကောင်းစီတပ်ကတိုက်လိရင်နဲ့ဘုံကျဲချခဲ့ကြောင်းမာတော်ကျေးဝါအတွင်းမှာလှုပ်လုံးနေပြီးဘုံကျဲမှုကြောင့်လူစုလူဝေးပေါ်သို့ဆိုပါဘုံများကျရောက်ခဲ့ကြောင်းတကယ်တော့ဘုံပေါက်ကွဲမှုကြောင့်အ ਨੇ ဆုံးကလေးတငယ်များပါဝင်ပြည်သူ15ဦးထပ်မံနဲ့တည်ဆုံပြီးတော့40ကျော်ဒဏ်ရာရရှိခဲ့ကြောင်းဒဏ်ရာရရှိသူများမှလည်းတပ်အနေနဲ့စိုးရိမ်ရသူများပါဝင်နေတာကြောင့်တည်ဆုံသူအရေးအတွက်ထပ်မံမြင့်တက်လာနိုင်ကြောင်းသိရပါတယ်အရေးပါကအင်တာနက်လိုင်းတွေမရတော့ဓာတ်ပုံတွေမရနိုင်သေးဘူးအခြေအနေကတော်တော်ကိုဆိုးပါတယ်တည်တဲ့သူတွေကတော့တစားစီကိုဖြစ်သွားတယ်ဒဏ်ရာရသူတွေတည်းမှလည်းရံပြင်းထန်တဲ့သူတွေပါတော့တည်ဆုံသူအရေးအတွက်ကမြင့်တက်လာနိုင်ပါတယ်လို့တော်လိုင်းသတင်းရင်းမြစ်ကဆိုပါတယ်လက်ရှိမင်းကင်းမျိုးနယ်အတွင်းကိုစကောင်းစီတက်ကစစ်ကြောင်းနှစ်ကြောင်းနဲ့ဝင်ရောက်နေပြီးဂျီဝါများကိုပြစ်ခတ်ခြင်းများလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်ဆက်လက်ပြီးတော့တော်လိုင်းဘက်မှအမြောင်52လက်ကိုတင်ပတ်ရရှိခဲ့တဲ့အကြောင်းကိုတင်ဆက်ပေးကြပါတယ်အကြမ်းမဲ့ဆေးရနာရှင်တွေအနေနဲ့နိုင်ငံတကာဥပဒေတွေဆေးဥပဒေတွေကျင်းဝတ်တွေကိုချိုးဖောက်ပြီးတော့အရသာပြည်သူတွေကိုအမြောက်တင်နဲ့ပြစ်ခတ်တိုက်ခိုက်လျက်ရှိပါတယ်။အဲဒီလိုပြစ်ခတ်လျက်ရှိတဲ့အမြောက်တွေတဲကမှအမြောက်ပေါင်း52လက်ကိုတိုင်းသားတော်လှန်ရေးဘွဲတွေနဲ့တော်လှန်ရေးဘွဲတွေကတင်ဆက်ရရှိခဲ့ပါတယ်။
2023 ခုနှစ်နိုဝင်ဘာလအတွင်းကနေ2024ခုနှစ်မေလအတွင်းထိအမြောက်မျိုးစုံ52လက်ကိုတင်ယူနိုင်ခဲ့ပါတယ်။အားလုံးဒီဘက်ကိုတိုင်းသားတော်လိုင်းရေးဖွဲ့တွေကတင်ယူနိုင်ခဲ့တာဖြစ်ပါတယ်။ရှမ်းပြည်နယ်မှာ33လက်၊ကချင်းပြည်နယ်မှာ9လက်၊ရခိုင်ပြည်နယ်မှာ6လက်၊ကရင်ပြည်နယ်မှာ3လက်၊ချင်းပြည်နယ်မှာ2လက်နဲ့မွန်ပြည်နယ်တို့ကတစ်လက်တင်ယူနိုင်ခဲ့ပါတယ်။အဓိကအပြင်ရှမ်းပြည်နယ်ရှမ်းမြောက်ဒေသ30နှစ်ခွန်စစ်စင်ရေးကာလအတွင်းအလက်ရည်အများဆုံး33လက်ကိုတင်ယူနိုင်ခဲ့ပါတယ်။ဒီလိုမျိုးရန်သူအမြောက်စခန်းတွေ၊ဟောင်းဝန်စာအမြောက်ကြီးတွေ၊တောင်ပေါ်ပြည့်အမြောက်တွေကိုတင်ယူနိုင်လိုက်တဲ့တော့တော်လန်ရေးပွဲတွေရဲ့နည်းမျိုးစိုးမိုးထိန်းချုပ်နိုင်မှုကျေပြန့်ခိုင်မာလာသလိုအပြင်းမဲ့ရတာပြည်သူတွေပေါ်ဂျမ်ဘတ်စစ်တပ်ရဲ့တိုက်ခိုက်နေမှုတွေကိုဟန်တားနိုင်လိုက်ပါတယ်။အဲဒီလိုအမြောက်တပ်ကဆုံးရှုံးမှုတွေများတာကြောင့်လည်းအမြောက်တပ်ဖွဲ့ညွှန်ကြားမှုဗိုလ်ချုပ်တပ်အောင်ကိုရာထူးကနေဖယ်ရှားခံလိုက်ရပါတယ်။အကြမ်းဖက်စကောင်းစီတက်ရဲ့လက်နက်ကြီးတွေပါဝင်လက်နက်တွေဟာတိုက်ပွဲရဲ့အဆုံးဖြတ်မဟုတ်ပါဘူး။နိုင်ငံရေးခံယူချက်နဲ့ဆွန့်လွတ်တိုက်ခိုက်မှုကသာအဓိကဖြစ်တယ်ဆိုတော့ယခုလိုအမြောက်ကြီးတွေတင်းယူရရှိမှုကလည်းပြသလျက်ရှိနေပါတယ်။အကြမ်းဖက်စစ်တပ်အနေနဲ့ရန်ရားတွေအမြောက်တွေလေရင်တွေတက်ဆင်ထားပေမဲ့အင်အားခိုင်မာတောင်းတမှုမရှိဘူးဆိုတာကိုအမြောက်တင်းဆက်ရရှိမှုတွေကပြသနေပါတယ်။အမြောက်ကြီးတွေခံတက်တွေစစ်လေရင်တွေဘလောက်ပဲတုံတုံနောက်ဆုံးမှတော်လန်ရေးတက်တွေရဲ့ချင်းမုံခံရမယ်ဆိုတာကိုလည်းပြသလျက်ရှိပါတယ်။ဆလဘိတ်တမန်တင်ဆက်ပေးခြင်းတဲ့တဲ့ငါတော့ရွှေဆိုင်နဲ့ရွှေကုန်တယ်များဝေယံထုတ်ခန့်ရပြီးဖန်ဆီးခံရမှုတွေကြောင့်ဒီကနေ့မနက်ပိုင်းမှာရွှေဈေးကွက်ပြတ်နေပြီးရွှေတုံးအယောင်းဝယ်လုံးမရဖြစ်နေကောဈေးတန်းကျဆင်းနေတဲ့တဲ့ငါကိုတင်ဆက်ပေးခြင်းပါတယ်။ပြည်ရင်းစစ်ပွဲဈေးကွက်မှာစကောင်းစီကရွှေဆိုင်နဲ့ရွှေကုန်တယ်များကိုဝေယံထုတ်လိုက်ပြီးဖန်ဆီးစစ်ဆေးမှုတွေလှုပ်ဆောင်နေမှုတွေကြောင့်ဒီကနေ့မနက်ပိုင်းမှာဈေးကွက်ပြတ်နေပြီးရွှေတုံးအယောင်းဝယ်လုံးမရဖြစ်နေကောရွှေဈေးတန်းကျဆင်းနေတယ်လို့ရန်ကုန်ရွှေကုန်တယ်များကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုကြပါတယ်။အဝယ်လည်းမရဘူးအယောင်းလည်းမရဘူးဖြစ်နေတယ်ဝရန်ထုတ်ခံရတဲ့စိုင်းနေထဲမှာတချို့လည်းမပွင့်ကြဘူးစတက်စစ်ကိုတနာခန့်စာတင်ပြီးညှိနေတယ်လို့လည်းသတင်းကြတယ်ရွှေတင်းနဲ့ UMSCCI ဘက်ကဝင်းကြီးတလို့လို့လည်းသတင်းတွေထွက်တယ်ဈေးတန်းကတော့ကျတယ်ဒါပေမဲ့အဲ့ဒီဈေးတန်းအတိုင်းတော့အယောင်းမရှိဝယ်မရှိဘူးလို့ရန်ကုန်ရွှေကုန်းတဲတဦးကဆိုပါတယ်ဒီကနေ့မနက်10နာရီခွဲချိန်မှာခေါင်းရွှေတစ်ချပ်သားကိုငွေကျပ်53သိန်းနဲ့အမေရိကန်ဒေါ်လာကို4400ပတ်ဝန်းကျင်ဈေးပေါက်နေပေမဲ့ဈေးတန်းသာရှိပြီးတော့ဝယ်ရောင်းမရှိကြောင်းဟွန်ဒီငွေလဲများကတော့ပုံမှန်တိုင်းလဲပတ်နေကြောင်းသိရှိရပါတယ်ထိုင်းနယ်တရုတ်ဘက်ကဟွန်ဒီငွေလဲဈေးကွက်ကတော့ဘန်ဒူပန်လောက်ကြတာဆိုတော့အဲ့ဒီကနေပုံမှန်လဲပတ်နေပါတယ်ကြာစင်းနဲ့ပွင့်ပြီးတော့လုံနေကြတာပြည်တွင်းဈေးကွက်ထဲမှာတော့ဘာမှလုံမရဘူးဈေးကွက်တွေရပ်သွားတယ်လို့ရန်ကုန်မှနိုင်ငံခြားငွေလဲတိုင်တူကရှင်းပြပါတယ်စကောက်စကဇွန်လ2ရက်နေ့မှာရွှေဆိုင်ပိုင်ရှင်နဲ့ရွှေကုန်းတဲ့10ဦးကိုဖမ်းဝရန်ထုတ်လိုက်ပြီးရွှေကုန်းတဲ့21ဦးကိုလည်းဖမ်းဆီးစစ်ဆေးလျက်ရှိတယ်လို့ယမန်နေ့ညပိုင်းမှာထုတ်ပြန်ကြေညာခဲ့ပါတယ်အဲဒီနောက်ဓာတ်ကနှလုံးသားကိုတဆုံးဆိုင်သွားမှသိမယ်ဆိုရင်တော့မမေ့တော့ဘူးနော်ဆိုတဲ့ကိုမင်းကိုနိုင်ရဲ့ရေးသားထားမှုကိုတင်ဆက်ပေးကြပါတယ်အဲ့တော့ကျွန်တော်ပြောချင်တယ်မင်းတို့လက်ထက်ကငွေစက်ကူတွေအားလုံးကဖျက်သိမ်းလိုက်ပြီးတရားမဝင်တော့ဘူးဆိုပြီးတော့တခါတည်းကြေညာတယ်ဆိုရင်တော့ရှင်းနေအရာမျိုးကပြည်သူလူထုရဲ့မကျေနပ်ပြီးတော့အုံကြွားမှုဟာ1988တုန်းကအခိုင်အမာရှိခဲ့တယ်။အခုဘလို့တန်းနေလဲဆိုတာကိုကျွန်တော်တို့သိဖို့တော့လိုတယ်။ပြည်သူလူထုတွေအနေနဲ့ပေါ့နော်။ဒီဖက်စစ်တပ်ရဲ့ဘန်နာကြီးကတော့သူ့ပြိုပြီ။သူကလိုက်ပြီးတော့ဖြုတ်တာတွေဖမ်းတာတွေဒါတွေကသူ့စေမီးတို့နီးနဲ့ကူတာနေတာ။သူကမရနိုင်တော့ဘူး။ပို့ပြီးတော့မှရန်ကားတော့မင်း။မတရားမှုကတော့တကားလာခောက်နေပြီပေါ့ဗျာ။ဟိုဘက်ရက်ကွက်မှလောင်နေတာပါကွာ။ငါတို့စီမရောက်သေးပါဘူးဆိုတာအခုတော့အင်တာဆက်မိတ်တွေအားလုံးကိုမီးဆွဲပြီ။အားလုံးကိုပေါ့။ယုံကြည်သူရောမယုံကြည်သူရောအားလုံးထံမောက်ကိုရောက်လာခဲ့ပြီ။အဲဒီတော့ဒီဘက်ဆက်နေအားလုံးကပြည်သူလူထုရှာရတယ်ဆိုတော့တကယ်တော့ဂျွင်းနေစာတွေနော်။အဲဒီဂျွင်းနေစာတွေနဲ့ဟိုဘက်ကစကူတွေကိုဒါငွေပါဆိုပြီးတော့ကန့်သတ်မရှိရိုက်ထုံးနေတဲ့လူတွေနဲ့ဘလို့လို့ပြီးတော့ရှင်ကြမှာလဲ။ကျွန်တော်ပြောတာလာစားစားတဲ့ဝန်ထမ်းတွေဆိုရင်ဘယ်ဝန်ထမ်းဖြစ်ဖြစ်ဗျာ။အခုပြေးလာမဲ့ဇိမ်းနှုံးတွေနဲ့ငွေစကူတန်ဖိုးကြာသွားတာတွေဟာကျွန်တော်ပြောသလိုတည့်ရချင်းလာနေတဲ့အခါမှာနောက်ဆုံးနှလုံးသားကိုအဆုံးဝင်သွားမှဒါဆိုင်သွားမှတည့်တဲ့ဖြစ်မျိုးဆိုရင်တော့နောက်ကြမှာပဲ။တကယ်တမ်းရွှေတွေဒေါ်လာတွေအဆက်တွေလိုက်ဝင်နေတယ်ဆိုတာကဘသူတွေလဲဒါကတော့အဲ့ဒီစစ်ဘိုလ်ချုပ်တွေပဲသူတို့ကိုယ်တိုင်သူတို့ချင်းတွေကိုရိစားမိလာတဲ့ခါမှာသူတို့ရဲ့လမ်းစဉ်ကိုသူတို့မယုံနိုင်တဲ့ခါမှာသူတို့ကကိုယ်လိုယုံဖို့ကြံကြတော့တယ်သူတို့မှစစ်သုံးစရိတ်တွေကိုနောက်ဆုံးသုံးဖို့ကြံတယ်အဲ့တော့တွေးတော့တွေးမှာပေါ့နော်တော်ချာနေလိုက်ပန်းတဲ့ခါမှာဈေးပြန်ကျသွားတယ်ဆိုတာမျိုးကဒါကကြံစီဝါဒဖြတ်မှုတွေပေါ့ဗျာကုန်တွေကိုသူတို့ကတရားခံလွှဲချချင်တာပေါ့ဒီတော့မြန်မာကျန်းဝေရဲ့အနာဂတ်ကိုပြောရမယ်ဆိုရင်ဒါကချိန်ဆလိုက်ရင်တည်ပါတယ်ကဘာမှာ cryptocurrency တို့ဘဲကွိုင်းတို့စမ်းသက်ပြီးတုံးပြီးတော့ဒီထွင်နိုင်တဲ့ချိန်မျိုးမှာဒီဘက်မှာကြောက်ခက်ကလို့ဓာတ်ရိုက်လဲတဲ့စနစ်ထိရောက်တော့မယ်။ဒါကသူတို့ကိုယ်တိုင်ကြေညာနေပြီနော်။အဲ့ဒါမြန်မာကျန်းငွေရဲ့အနာဂတ်ဟာအလုံးအနေနဲ့ခံမှန်းလို့ရတယ်။ကျွန်တော်တို့ဒီချိန်ကသူတို့အနေနဲ့ငွေစက်ကူတရားမဝင်ကြောင်ကြေညာခဲ့တာကိုသတိရလိုက်ပါ။အဲ့ဒီတော့ဒီအကြောင်းတွေဒီရန်နေရီပြည်သူလူထုရင်ဆိုင်ခံစားရမယ့်ဒုက္ခတွေကဘလောက်ကြီးလဲဆိုတာဘာကြောင့်ဖြစ်လဲဆိုတာချက်လက်နဲ့ဂိင်္ဂနတ်နဲ့တနင်္လာနေ့ညနေမှာစီမံကိန်းဗန္နာရင်းနဲ့ယင်းနှမြုံနှမှုဝင်ကြီးဦးတင်ထွန်းနိုင်နဲ့မစ္စတာရှောင်းတာနယ်တို့ကတရားဝင်ပြောပါလိမ့်မယ်။ဒီမှာတော့ဘသူမဆိုးနားထောင်ရတော့မှာပဲ။ဘာကြောင့်လဲ?လူတိုင်းရဲ့နေစဉ်ဘဝနဲ့ဓာတ်ရိုက်ကြီးကြနေလို့နားထောင်ကြပါ။သုံးသက်ကြပါ။ဒီစကောင်းစစ်ကတော့သူ့ကိုမတော်လန့်နိုင်အောင်ပြည်သူလူထုအင်အားချင်းနေအောင်ဇာဝင်းနေရင်မှာပြပြပြီးတော့ကပ်ဘေးတွေစိုက်နေအောင်သူကတော့ပြုတ်နေအောင်မှာပဲ။အ
ိုက်တော့ဒီလိုဒုက္ခတွေထပ်ပြီးတော့မကြုံကျင်ဘူးဆိုရင်အမိုက်ပုံးကိုရှင်းပြမှရမယ်လို့ကျွန်တော်ကတော့မြင်ပါတယ်။ဒီရင်ကောင်ကိုမောင်းလိုက်၊ကြွက်ကိုမောင်းလိုက်၊ချင်းကိုမောင်းလိုက်တဲ့ကတော့ဘယ်တော့မှပြီးမှာမဟုတ်ပါဘူး။ပြဿနာအလုံးရဲ့တရားခံရင်းမြစ်ကိုရှင်းနိုင်မှရမယ်လို့ဒါကိုပြောချင်တာပါ။ဒါကနှလုံးသားကိုတဆုံးဆိုင်သွားမှသိတယ်ဆိုရင်တော့မမေ့တော့ပါဘူးဆိုပြီးတော့ရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလို့ဆုံးတိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးထူးပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ။